မင်္ဂလာပါရှင်ဒီနေ့မှာတော့ Smart Home ရဲ့အိမ်တွင်းမှာရောဒီကားထဲမှာပါအသုံးပြုနိုင်တဲ့ဖုန်းဆက်ဆက်အသေးသားလေးရဲ့အသုံးပြုပုံလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်။သူ့ရဲ့အစိပ်ပိုင်းကတော့အစိပ်ပိုင်း၅ခုပါရှိပါမယ်။သူ့မှာဒီမော်တာပါတဲ့ဒီ body အုံရဲ့နောက်ထပ်တစ်ခုကပိုက်ရဲ့ပြီးရင်ဒီအတွင်းထဲကဒီတောင်ကြားတွေမှာအသုံးပြုလို့ရမယ်ဒီ brush ပါတဲ့ခေါင်းသေးလေးတစ်ခုရဲ့ပြီးရင်တော့ဒီကော်စောတွေကိုအသုံးပြုဖို့အတွက်ခေါင်းကြီးတစ်ခုရဲ့ပြီးရင်တော့အထဲထဲမှာဒီဖုံစစ်စကားလေးပါဝင်ပြီးသားဒီဖုံတူလောင်ကန်လေးရှိပါမယ်အမိုက်တွေအမုံတွေဝင်သွားမယ်တူလောင်ကန်လေးပဲဖြစ်ပါတယ်။ကဲဒါဆိုရင်စင်တဲ့ပုံစံလေးကြည့်လိုက်ရအောင်ပါ။ကဲဒီတော့အခုလိုမျိုးတက်ဆင်ရတာရောအသုံးပြုရတာရောရိုးရှင်းလွယ်ကူတဲ့ Smart Home မတ်စိတ်ဖုန်းဆက်ဆက်လေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ Home Electronics ရဲ့ showroom တွေမှာရရှိနိုင်ပါတယ်ရှင်။